ယကဩဘာဒအယောအလင်းအကြောင်းပြောခဲ့ပါတယ်နော်ဆရာမဆုံးသေးတော့ဒီနေ့လည်းဒီဥပကိလေသာရှင်ဘအကြောင်းကိုပဲဆက်ပြီးပြောကြရအောင်ဒီဩဘာဒအယောအလင်းကတချို့တချို့ပုဂ္ဂိုလ်တွေမှာမိမိတရားထိုင်နေတဲ့တန်ခမ်းအတွင်းတော်မှာကအပြည့်အစုံပေါက်ပြီးဖြစ်သွားကြတယ်နော်ဟုတ်ကဲ့တော့လိုက်တော့ဒီယုဇနာဒီယုဇနာဆက်နေပြီအချို့နဲ့တော်ဝင်းဝင်းအထိဖြစ်ပါတယ်အခုသဖြင့်သရတ္တသံသမာတိတော်အထိသုံးဖို့ကတိဆေဘသမဘရှိပါတို့ကိုကျွန်းကျင်းကျင်းလေးလာပြီးတဲ့တော်ကောင်းတွေကမေတ္တာဘာဝနာကမ္မထံနဲ့စည်းပြန်လိုက်လို့ရှိရင်ဒုမေတ္တာဘာဝနာကမ္မထံမေတ္တာဇန်တို့ရဲ့ဆွမ်းအားကြောင့်ဖြစ်ပေါ်လာတဲ့လင်းယုံကြီးတွေကဒဇတဲ့ဇတို့ချက်ပြီးဖြန့်ကျက်လိုက်ရဲ့တလောကလုံးကိုပြတ်နှက်သွားရင်တမကအနန္တစကြဝဠာအထိဖြတ်ကြည့်မယ်ဆိုရင်အနန္တစကြဝဠာမှာရှိတဲ့တတ္တဝအချုပ်အဝတ်ကိုလည်းလှမ်းကြည့်မြင်တဲ့သဘောရှိပါတယ်နော်။ဒါကြောင့်စိတ်ဓာတ်မှာတတော်လေးအကောင်းနဲ့စွမ်းအားတွေရှိနေကြပါလေ။ဒီစွမ်းအားတွေကအသုံးမချတော့မြေကပြပုံဖြစ်နေကြတာနော်။ဒါတော့ဒီလင်းယုံကြီးရဲ့စွန့်အင်းနဲ့ပတ်သက်ပြီးတော့ဝိသုဒ္ဓိမေအစ္စကရမဝတ္ထုကြောင့်လေးတွေဖော်ပြထားပါတယ်။ရှင်ဥစွာစိတ်တလတောင်မှာသတင်းသွင်းတော်မူတဲ့မထေရကြီးနှစ်ပါးအကြောင်းဖော်ပြထားတယ်နော်။ဒီတော့ဒီစိတ်တလတောင်ကဘုန်းကြီးနဲ့အမတန်စိတ်ဝင်စားပါတယ်။စိတ်ဝင်စားတဲ့အကြောင်းရှိတာကဘုန်းကြီးတို့အစ္စကရဒီမှာဒီစိတ်တလတောင်ကြောင့်အကြောင်းကိုရှင်းမှန်းထားတဲ့နေရာကြီးတော်ခမျောမြတ်ရှိလေတော့ဘုန်းကြီးလည်းဒီလိုရောက်တဲ့အချိန်ကမှဒီစိတ္တလတောင်ကျောင်းကိုတော့ရောက်အောင်ပို့ပေးပါဆိုပြီးဒီဟိုကဆရာတော်ကြီးကိုလျှောက်ထားလိုက်တော့ဒီဟိုကသရုံကြီးတွေကသူတို့ကိုယ်တိုင်လက်ပြီးပို့ပေးပါတယ်ဒီစိတ္တလတောင်ကျောင်းကိုရောက်ခဲ့ဖို့တယ်နော်တကယ်တောင်းကြီးတွေမှာဖြစ်ပါတယ်ဆင်းရဲဘာရီတော့ကောင်းနေလဲရှိကြပါတယ်ဆင်းရဲကြီးအဲ့ဒီတောင်းကျောင်းကြီးတွေမှာရှိရင်ဖြင့်ဆံမရှိတဲ့အကြောင်းတွေကတော့မရှိတော့ဘူးဖြစ်တယ်နောက်ထပ်ဆောင်းလျှောက်နေတဲ့ဘုန်းကြီးတွေမှာသတင်းသုံးတဲ့အကြောင်းနဲ့ဒီတော့ကိုမပြည့်စုံအောင်ထင်းထင်းဆောက်ဆောက်နေတဲ့ရေဘဆိုင်ရာအရာရှိတပ်ဖွဲ့ဆိုင်ရာအရာရှိအနည်းငယ်နေတဲ့အဆောင်အယောင်လေးတွေပဲရှိကြတော့ဒါပေမဲ့အဲ့ဒီမှာဇေရီတဆူတော့ရှိနေသေးတယ်ဇေရီတဆူကဒိဋ္ဌဇေရီလို့ခေါ်ပါတယ်အဲ့ဒီဒိဋ္ဌဇေရီကိုတော့ဘုန်းကြီးကလည်းရောက်အောင်တက်ပြီးတော့ဖူးခဲ့ပါတယ်နော်ဒီတော့ဒီဒိဋ္ဌဇေရီဆိုတဲ့အကြောင်းလေးကိုဘုန်းကြီးနည်းနည်းလေးပြောကြည့်တယ်ဒီဒိဋ္ဌဇေရီဘယ်ပုံဘယ်ပန်းဗရိနအဖြစ်ဖြစ်ပေါ်လာတယ်ဆိုတဲ့အကြောင်းပေါ့နော်ဒီချိန်မှာယဟန္တမထေရကြီးတပါးသံဃာကိုင်ငယ်လေးတပါးသရဲတော်ပြပါတယ်ကိုင်ကအထိုက်လျောက်ကြီးပြင်းလာတဲ့အချိန်ကကြတော့စိတ်ကြီးကနည်းနည်းဖောက်လာပုံရပါတယ်လူထွက်ချင်တယ်ဆိုပြီးဖြစ်တယ်လူထွက်ချင်တယ်ဆိုပြီးဖြစ်လာတဲ့အချိန်ကကြတော့သရုံကြီးကဒီကိုင်လေးရဲ့ပါရမီထက်သန်နေတာကိုကြည့်ပြီးတော့နှမျောတော့ပရိယေတမျိုးနဲ့ဆိုတော့ကြီးကဘာမင်းရှိတယ်ဤကွယ်ငါလည်းဒီတိုင်းကကြောင်းဒီမှာနေရတဲ့တောင်ဝန်ကြီးတယ်ဒါကြောင့်ငါပုဂ္ဂလိကကြောင်းလေးနဲ့နေခြင်းနဲ့အတွက်တို့စိတ္တလတောင်ကြောင်းသွားကြရအောင်အဲဒီတော့စိတ္တလတောင်ကြောင်းရောက်လို့ချင်းငါအတွက်ကွာမင်းပုဂ္ဂလိကကြောင်းလေးတစ်ခုဖြစ်အောင်နိုင်ကိုတစ်ခုကိုမင်းစီစဉ်ပေးပါသူကဒီလိုမင်းရှိလိုက်ဘာဖြစ်လို့ဒီလိုခင်ရတယ်လို့မင်းတော့အဲ့ဒီစိတ္တလတောင်ကြောင်းမှာဒီနေ့အထိသဘာဝလိုင်းကူတွေထောင်တဲ့ခြေပြီးရှိနေပါသေးတယ်ဘုန်းကြီးရဲ့တပည့်တော်ဦးတဲ့ဒီဥစီလံကဘုန်းတော်ကြီးတပတ်ကအဲ့ဒီမှာသူတော်ဝါလောက်လားလေးမလောက်လောက်လားဒရင်သုံးခဲ့ပို့ပါတယ်နော်ညကဆိုလို့ရှိရင်ဝဲဝင်နေလာတယ်တောကောင်နေလည်းလာကြတယ်ဒါပေမဲ့ဒီလိုင်းကူတွေကသဘာဝလိုင်းကူဖြစ်တော့တကားတော်ဘာလို့ဆက်ပြီးမရှိကြပါဘူးအဲ့ဒီလိုင်းကူတခုကိုမိမိရဲ့ဇေယဥပိ္ပဇေတပတ်ဒရင်သုံးနိုင်လောက်အောင်အထက်မှာမြင်တဲ့တို့ဘာလို့ဆက်ပြီးနည်းနည်းလေးချုံးမွေအောင်ပြုပြင်ရတဲ့ဆက်ပြီးဒီလုံလေးကြီးလောက်ရပါတယ်တကားတက်ဆင်ဖို့စသည်ဖြင့်ဒီလိုလုပ်ငန်းလေးတွေလည်းပြုလုပ်ရဖို့ပေါ်တယ်။အဲဒီလုပ်ငန်းလုပ်နေတဲ့အချိန်ကမှတစ်ဖက်ကလိုင်းကူကိုပြုပြင်တယ်။တစ်ဖက်ကလည်းဝိမသနာဘာဝနာကမ္မထံဘိမ့်မှကျင့်စဉ်အဖြစ်ထင်ရှားတဲ့သံယုတ္တနိဂေတစ်ခုကိုဘုန်းကြီးကသင်ပေးတယ်။အရှိတုံးကတော့အလွတ်ဆရာသမားကအလွတ်ချပေးရတယ်။တစ်ဖက်ကအလွတ်လိုက်ဆိုရတယ်။အဲဒီနေ့စနေနဲ့သင်ပေးလိုက်တဲ့အချိန်ကကြတော့တဖက်ကလည်းကိုရင်တရားအထုတ်ဖို့ရတဲ့အတွက်တေဇောကတိုင်းကိုစနစ်တကျသင်ပေးကြပါလေ။ဆရာသမားကငိတ်ညာပြီးတော့ဇိုင်ကူလည်းမိအောင်ဆရာသမားအလိုရှိတဲ့
ဒီကနေ့ကလည်းသင်ပြီးအောင်ဒီသောကနေ့လည်းပေါ်မြောက်ပြီးအောင်ဆိုပြီးကိုင်းကလည်းကျူးစားပါတယ်။ဒီနေ့မှာတော့ဒီသောကနေ့ပေါ်မြောက်တဲ့လုပ်ငန်းကိုလည်းသရုပ်တ္တသမာဓိအဖြစ်ဆိုင်ပါတယ်။အယုဒ္ဓဏိကေကိုသင်လိုက်တာကလည်းအလုံးပြီးစီးသွားတယ်။အဲ့ဒီနေ့မှာပဲလှိုင်းကိုပြုတ်ရင်းတဲ့လုပ်ငန်းကိစ္စကလည်းပြီးစီးသွားပြန်တယ်။ပြီးစီးသွားလိုက်တဲ့အချိန်ခါကျတော့သရုပ်ကြီးကပါမရှ
ကျွန်တော်ကလည်းဒီလိုပဲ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 ဒီလ
边要买小两口子里的家旁边的都想去买。哎你们你的那我跟你的手机那有手机将就在那边没在那边我的家里我没办法把你的安全修把东南买出来的狗你有没有两个手机的婚家车的屋里那有这口气的。看到我跟你的看到我把你的衣服的修把帮你不是你的家庭家的都感觉的。那来人呢我跟你把你的手机的二人的手把你的We bought the Bavana Bukamatango, Babo, Baban, Brina, and the Sivaya, the Sago, and the Yas of Yaga, Nimu, the Hotel and Buddha, Doctor Pippari. Saluragaro, Kizoga, the Masrudas and the Marido, at the Marigo, Trontagi, at We bought the Bavana Gamatango, Ilanda Nigam, and Lashide, and then Selam, the Sivan Lita, Tonya, Radapo, Diva, Radapo, Diva, Lumatoki dog. Toto, Igoyama, Luya, Edika, Ganga.That then she will come about it at the Majavi, Chingala, and Rip of the Brady by Sanada Mudova. Sanada Mura at the Duya, Tato Yango, Tavana Tad, Zidi Pippa, he did that city. Taga, seven Zabuya, John Gupta, he did that city, got elected city party, no? Any Zidi will go Pony Yoto, any Zidi Mum, Sunshot Lee, and Kovaga Lugi DLC. Pony got leading a young at the Kuchi, Palazro.ဘုန်းကြီးတို့အတက်ကရမှာဒီစိတ္တလတောင်းကြောင်းဆိုတော့ကယန္တမထေရတောင်းတဲ့ချီးပြီးသတင်းသုံးတော်မူခဲ့တဲ့နေရာဒေသဖြစ်ပါတယ်ဒီစိတ္တလတောင်းကြောင်းတဲ့ခလန်းလန်းတဏျာလောက်မှာလဲမဟာဝိဟာရတိတ်ကကျောင်းတိုက်နေသူပါတယ်နော်အဲ့ဒီကျောင်းတိုက်ကြီးတစ်ခုရှိခဲ့တယ်အဲ့ဒီကျောင်းတိုက်ကြီးကလည်းယန္တမထေရတောင်းတဲ့ချီးပြီးသတင်းသုံးတော်မူခဲ့တဲ့ကျောင်းတိုက်ကြီးတစ်ခုဖြစ်တယ်တိတ်တမဟာဝိဟာရကျောင်းတိုက်နော်ဒီတော့ဘုန်းကြီးကဘာကြောင့်ဒီလောက်စိတ်ဝင်စားရတယ်လို့မေးတော့တချင်ဘုန်းကြီးတို့ဒီလိုကျွတ်မှာအလုံးကြောင်းကောင်းကြောင်းကြပါလိမ့်မယ်ပြမနာတိတ်တသဘုံပေးကြီးထားတဲ့အချိန်ခါမှာဆနေတိုင်တိုင်းနော်တော်တော်လေးဒုက္ခရောက်ကြတယ်အဲ့ဒီအချိန်ခါမှာဒီစိတ်ဓာတ်တောင်းကြောင်းမှာသတင်းသုံးတော်မူတဲ့ရဟန်းတော်တွေအတွက်ဆွမ်းဝတည်ထားတဲ့ဆွမ်းဆန်တဲ့ရှိကြပါတယ်အလားတူပဲမဟာတိတ်တဝိရမှာလည်းဆွမ်းဝတည်ထားတဲ့ဆွမ်းဆန်တဲ့ရှိကြတယ်သို့တော်လည်းပြဿနာကကြွက်ကြီးကစားလိုက်တော့ထိုဆွမ်းဆန်တဲ့ကုန်ခန်းသွားတယ်ကျွန်းနေဆုံးလိုက်တဲ့ဒီဆုံးဆန်းဒီကုန်ခန်းဆိုတော့စိတ္တလတောင်ကျောင်းမှာထိုချင်းကကရဟန္တာမတိပေါင်း 12,500 လောက်တရင်သုံးနေပါတယ်နော်အဲဒီတရင်သုံးနေတဲ့ရဟန္တာမတိတွေကကဲတိတ်တမဟုတ်ရတဲ့ညုံတိုင်းမှာတော့ဆောင်းဝတ်ဒီထားတဲ့ဆုံးဆန်းတွေကရှိကောင်းရှိလိမ့်ဦးမယ်တို့အဲဒီကိုပြောင်းရွှေ့ကြလို့ဆိုပြီးတော့တိတ်တမဟုတ်ရတဲ့ကျောင်းတဲ့ဘက်ကိုကြွချီတော်မူကြပါတယ်တင်တမီမဟာဝိဟာရကျောင်းတိုင်းမှာရှိတဲ့ရဟန္တာမတိ 12,500 ရုပ်ကလည်းအလားတူပဲတင်တမဝိဟာရကျောင်းတိုင်းမှာဆုံးဝတည်ထားတဲ့ဆွမ်းဆန်းဒီကကြက်ကြီးစားလို့ကုန်ခန်းသွားတဲ့အတွက်စိတ္တလတောင်ကျောင်းမှာသတင်းသွင်းတော်မူအဲစိတ္တလတောင်ကျောင်းမှာဆုံးဝတည်ထားတဲ့ဆွမ်းဆန်းဒီတော့ခြေကောင်းရှိလိမ့်ဦးမယ်လို့နှလုံးပတ်ပြီးတော့စိတ္တလတောင်ကျောင်းဘက်ကိုတွတ်ချီလာကြပါတယ်နော်ပုဂ္ဂိုလ်တစ်ဦးတို့တောင်ရှင်ဝန်းတစ်ခုမှာအုပ်စုနှစ်ခုတော့ဆုံးပြီးကြတယ်အဲ့ဒီတောင်ရှင်ဝမ်းဟာဘယ်နေရာလောက်မှာရှိပါတယ်ဆိုတော့ဘုန်းကြီးကဒီဒကာကိုမေးကြည့်လိုက်တော့ဒကာကမျက်လုံးဖွက်ပြီးတော့ရွတ်တော့တာပဲဖူးစတော့တလုံးမှမပါရှာလိုက်တာသူပြောတာလည်းအကုန်လုံးနားထောင်နေရတယ်ဘုန်းကြီးကသိနေတာကအဲ့ဒီတစ်ဖက်ကသိတ္တမဟာဝိဟာရကျောင်းတိုင်းဘက်က 12,500စိတ္တလတောင်ကျောင်းဘက်ကရဟန္တာမတိ 12,500 200ပေါင်းလို့တော့ရဟန္တာမတိ 25,000 လောက်ရှိပါတယ်
အဲ့ဒီရဟန္တာမထေရေဟာဒီလိုရိက္ခာမြတ်စေသောတဲ့အဲ့အတွက်အဲ့ဒီတောင်းရှင်ဝန်တောင်းရှင်ဝန်တစ်ခုထေတာအတွင်းမှာပဲသာရိက္ခာတော့ပြတ်ပြီဆိုပြီးကိုတရားကိုနှလုံးသွင်းပြီးတော့အဲ့ဒီမှာပြန်ကြည့်ပြင်းနေပါစံတော်ဘုရားပါတယ်ဒါကြောင့်ဒီနေရာကိုရဟန္တာမထေရေဟာနှလုံးကြော်တော့ပြင်းနေပါစံတော်တို့မူတဲ့နေရာပြင်းကြော်ဘုန်းကြီးကတည်တယ်လို့အဲ့ဒီနေရာကိုလက်ညှိုးထိုးပြီးတော့ပြသမှာ
ကျောင်းကျောင်းဆင်းကြတော့နော်အဲ့ဒီနေ့စဉ်းစားကျောင်းကျောင်းမှာဒီချိန်ညနေမှဖြစ်နှစ်ပတ်ကျောင်းတစ်ကျောင်းမှာသင်တုံးတယ်အဲ့ဒီကျောင်းတစ်ကျောင်းကဘယ်လိုကျောင်းလဲလို့မေးတော့အတွင်းမှာအေကန်နှစ်ခန်းရှိတယ်အဲ့အေကန်တစ်ခန်းကိုဈဉ္ဇံကလေးပဲလေးတန်အကုန်လုံးကာယမိထားဈဉ္ဇံပတ်ထားတယ်အတွင်းအေကန်တွေကိုလည်းနိုင်ငံကထားတယ်အပြင်ဈဉ္ဇံကိုလည်းနိုင်ငံကထားတော့နိုင်ငံနှစ်ထပ
တဲ့ဉာဏ်နဲ့မထေကြီးနှစ်ပါးဆုံးဖြတ်တယ်နော်အဲ့ဒီနေညကလမ်းကွယ်နေညလည်းဖြစ်တယ်တန်ခေါင်ရအချိန်ခါလည်းဖြစ်တယ်ရှင်းနေပါကုန်အပြီးဖုံးနေတဲ့မိုးတိမ်တဲ့မိုးသာတိမ်တဲ့တွေကလည်းမိုးရီရွာသွန်းနေတဲ့အချိန်ဖြစ်ပါတယ်နော်အဲ့ဒီလိုရွာသွန်းနေတဲ့အချိန်ခါမှာမထေတစ်ပါးကမထေတစ်ပါးကိုတယောက်ထားတဲ့အရှင်ဖျားကိုယ်ကျင်ကမှာတပည့်တို့ဇေဒီယင်မင်းမှာညနေအချိန်ခါတုန်းကတပည့်တို့လူတန်းပူဇော်ထားတဲ့ငါးမျိုးသောအရာအစင်ရှိနေတဲ့ပန်းနေဟာတပည့်တို့ရဲ့ညံထဲမှာထင်ရှားနေပါလေဆိုပြီးတော့ဖျောက်ထားပြောင်းထားလိုက်တော့ကျမ်းမထေကြီးတစ်ပါးကမပြောတယ်ငါရှင်သင်ဟာမအောလောက်တဲ့အကြောင်းအရာတစ်ခုကိုငါလမ်းပြောနေတယ်ငါဒီလမ်းကြည့်လိုက်မယ်ဆိုလို့ရှိရင်သမုဒ္ဒရာတိယုဒနာယုဒနာမြတ်ဝေးနေတဲ့သမုဒ္ဒရာအတွင်းကငါးလိုက်ကြည့်ကိုငါအာယုံနဲ့မှအကုန်လုံးထင်ထင်ရှားရှားကြည့်မြင်ရတယ်ဆိုပြီးတော့ဒီလိုမရှိဘူးနော်အဲ့ဒါကသူတို့ကဝိပဿနာဘာဝနာကမ္မထံစဉ်းစားနေတဲ့အချိန်ခါမှာခုလိုဥရိယပြညာရောက်တော့ဥရိယပြညာရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာတဲ့အလင်းရောင်တွေပဲအဲ့ဒီအလင်းရောင်တွေနဲ့ပတ်သက်ပြီးတော့ညကလည်းခွန်ကြီးပြောခဲ့ပြီးပါပြီနော်ဒီကံဆရာတော်ကဗမ္မာချက်ချက်ထားတယ်ဝိသန္ဓဉာဏ်တော်ဩဘသိဏခရိတာဌာနေရူပကတိသံဓိပသကုနာဝိဒိဗသကုနောဝိယပညာယံတိဝိသရဉာဏ်တသရှင်စင်ကြသောအတိညာရှိနေတဲ့ယောဂဝဆရာယဟန်တော်ရဲ့တန်တန်၌ဩဘသိဏဝိပဿနာဉာဏ်ကြောင့်ဖြစ်ပေါ်လာသောအယောင်အလင်းနှင့်ပရိတာဌာနေခရိတာဌာနေတွေ့ရှိမိယပြတ်နှက်မိယအရာ၌ရူပကတိသံယူပေါင်းရောအမျိုးမျိုးတိလိဒိဗသကုနောဝိယဒိဗသကုအပင်ဉ္စကိုရရှိသောတော်ကောင်းဤတန်တမှာကဲ့သို့ပညာယံတိထင်ရှား၍နေကြလင်သောဤထာကစာမရှိတယ်နော်ဒါကြောင့်နုလိုဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန့်လိုက်တဲ့အချိန်ခါမှာဥရိယပြဉာဏ်ပိုင်းလောက်ရောက်လို့ခုလိုအလင်းရောင်နေကသိအကောင်းလာပြီဆိုလို့ရှိရင်ဒီလိုအလင်းရောင်ညံ့တဲ့ဒေသတွေကိုလှန်ကြည့်လိုက်မယ်ဆိုရင်ဒိဗသကုအပင်ဉ္စရတဲ့တော်ကောင်းတို့ရဲ့တန်တမှာယူမယုံမျိုးမျိုးတွေထင်ရှားလာသလိုထိုတော်ကောင်းရဲ့တန်တမှာလည်းအလင်းရောင်ပြတ်နှံ့နေတဲ့ဉာဏ်မှတင်ရှိနေတဲ့ယူမယုံအမျိုးမျိုးတွေဒီထင်ရှားလာပါတယ်နော်ဒါကသတ္တိတစ်ခုနောက်သတ္တိတစ်ခုကတော့ဘုန်းကြီးတို့ဥစ္စာဝါလိကခေါ်တဲ့အရမသင်းသုံးတော်မူတဲ့မဟာနာကမတိဆိုတဲ့အရှင်မြတ်ကြီးတစ်ပါးရှိပါတယ်တလင်္ကရလို့ခေါ်ဆိုအပ်တဲ့အရဒေသတစ်ခုမှာလည်းဓမ္မဒိဏအမြင်ရှိနေတဲ့ပရိသမ္မိဒာဉာဏ်လေးပါးကိုရရှိတော်မူတဲ့ယန္တာမထေရမြတ်တစ်ပါးသင်းသုံးပါတယ်နော်ဒီဓမ္မဒိဏမထေရသင်းသုံးတော်မူတဲ့ထိုင်ကူကိုတော့ဘုန်းကြီးရောက်ခဲ့ဖူးပါတယ်နော်ဒီလိုခီးလှဲ့လဲစဉ်အချိန်ခါကအဲ့ဒီထိုင်ကူမှာသင်းသုံးတော်မူတဲ့ဓမ္မဒိဏမထေရကဥစ္စာဝါလိကယမသင်းသုံးတော်မူတဲ့မဟာနာကမထေရကြီးရဲ့တစ်ဖက်ဖြစ်ပါတယ်ဒီနေ့မှာဓမ္မဒိဏမထေရမြတ်ကသူစဉ်းစားတယ်မဟာပရိသမိတ္တဉာဏ်လေးပါးနဲ့တကွအဘိညာဉ်၆ပါးတို့ကိုရရှိတော်မူတဲ့ယန္တာအဖြစ်ယန္ကိစ္စအဖြစ်တော့အပြည့်ဆုံးသောရောက်ရှိနေပြီဖြစ်တယ်။ငါတို့ကိုကမ္မထံသင်ပေးလိုက်တဲ့ငါတို့ရဲ့ဆရာဟာဘယ်အရှင်းလုံးမြတ်တည်ရှိနေပါလဲဆိုတာကိုသူကအဘိညာဉ်ဉာဏ်တော်မြတ်နဲ့ဝင်စားပြီးတော့ဆက်ပြောကြည့်လိုက်တော့သူတို့ရဲ့ဆရာကဘုဒ္ဓဆင်မရှိနေတဲ့အမှန်တွေ့တယ်။ငါလိုတပည့်တယောက်သင်ဆရာရှိပါလေငါတို့ရဲ့ဆရာကြီးဘုလိုရှင်အဖြစ်နဲ့ဘဝကိုအဆုံးသတ်ရမယ်ဆိုရင်တော့မတော်ကြည်ဘူး။ငါတို့ပြီးတော့ပြောမှဖြစ်တော့မယ်ဆိုပြီးတော့ဇံပင်ကြီးနဲ့ဝေစားပြီးကောင်းကင်ဖြင့်မိမိဆရာရှိရာဖြစ်တဲ့ဥစ္စာဝါဠိကအရက်တို့ထွက်ချီသွားတော်မူပါတယ်။ထိုချိန်ကမှဒီမဟာနာကမထေရကြီးကလည်းနေ့အခါမှာ
人家是要逼着，根本上第二天，他拢等修完你的钱卡片的。人家五点你要老忙，刚应该连在身上去了。明明也是他妈个有的在辛苦胡比划的，辛苦胡比划来的钱干嘛？反正我现在嘛的呢，钱干嘛好快？没得要把的钱干嘛？我看到把叫钱要拿把子来，就没来的，没来着，钱片。 这里头别的那里的，每年还要他进来，退掉，先别辛苦，你到那要先批发的，顺便不要他了，对。一我第一道的批发的，不是批发的，没事吧？那我讲如果没有再看别个公平的，一路不要搞嘛，喏。第二个一路批发没，顺便批发不要搞的。再看没把俺批没没没的那没事的，一路，俺总统没有个，咱们没得，别先做，先批发，喏，都懂。 那么，那么着偏心了，你就没弄通嘛，喏，没来看嘛，偏没来看嘛，是吧？哎，对，别人来偏没方便，说明了不要来着。没来着，没工资个，还能没退休的，偏说难的，没工资的长路，退休了不要了，喏。那你没工资长路，小米没来着，你干部，老老没媳妇，小小小小的，还搞偏没钱吧嘞？ 所以说，那个你都偏不来着，都按这方向你说的，这方向偏的，偏的。咱那这边路都不过个没几的，先偏。第六，第六年路的过，先偏北京个那个也是个，反正嘞，手机个没面还要偏的。龙哥嘞，你帮小三那个，俺也是个，手机是没面几个，没事。哎，路没事了就先跟着了，给不然人家那这边路的不过个把料差了，先偏。 身边别人那边都走嘛，你拉路你都没的。我等没开开了吧，我那家里个了，别个房里去老板家没事嘞。别人都走路行嘞，身边你了，新年的时候了，反正别让我把手机了，那个来要他来着。马上给我们这几个，我一到老师的，可能就去年的新年老人家去看，他真来。 反正那身边的人来包了，要是买路的不够个，把他烧掉，烧掉了。身边哎，身边的几个，米来炒，那个地来炒，就叫咱熬米了，那芒果不是在吃米了，米了如果一点米炒的，酸的别多的，不能你反正别的嘛，反正那边，反正那边人家叫做酸叶，哎，身边有一个都是那芒果，酸的别炒米，红酸的，就叫咱熬米了，米炒米那越炒米了，炒米了。 马上那个没得几个，那米都差的，差别没留着，这边留着的不够个，等俺这出来了。现在，俺老公看着也很那里嘛，讲究人数的，我的天生心里嘛，对的啦，所以的，你们公平来着，你们这样吧。看看，这回是嘛，上交产品了，来我亲戚都把这样发的给，现在，俺现在嘛的呢，俺现在嘛的那的，你都也过过，俺才也批发些，所以的，你都要他来着，现在。 现在也过过，俺才要批啊，新门出来，我弟弟别的比较多了，先批发嘞。咱这现在把么讲究着，我们那时候，偏偏比着还要差发嘞。哎呀妈，根本谈账都根本谈不来吧？喏，根本谈不来的，看见了。你等下来，你也得过，拆迁都搞不办了，别修改的，怕讲了。你帮超市了，修理的，包括批发嘞。喏，哎，这修产品的包括个，业务员是个，哎呀，表面上的，等下来你也得过，啥个的好，啥个的，公司要来你修理不，没多少不。 有的那里过来金方面说这个秘密，目的也得啥个嘞？要求说那么不是说，我把多的也得过来金方面说这个秘密。你如果你在努力，你在搞的，有那讲究，等下来你也得过来，你再就干那点那个，你都占点米了，好，等下路边看见都带哦，金方面说这个这个就差米撇的，特别那都你那个，人跟人秘密了，这个钱要的，反正钱要的，这个地我把那个讲不下来，喏。 杨林个对阿公的来做嘛，反正你说杨林个阿公呀，那就米了，那么他杨林个婆婆娘嘛，那么他三爷双阿叫，过了尾巴子那边杨林的这些，尾巴子那娘叫平房拉的杨林的个婆婆阿公的叫婆婆家看的，那你杨林阿公嘛嘞，有个来地方比那个有个来地方，那那新鲜的，像快米了，不然买过年年菜场水果那一点都好来吃。 那你家里过来，你娘在那歇歇去，去过来，你多好来去。讲究说的，我们这没办法，我家里过来，歇歇，冷冷的，简简单单，你看，你看过来。那多少回办了，家里个不过来，我们明天回来吃，把我们家里说明天办了，喏。
ဒီအလင်းရောင်ကဒီဝိပဿနာပိုင်းဥပဥရိယပြညံပိုင်းရောက်မှဒီအလင်းရောင်ကဘောဓရာလို့ဒီလိုတော့အချိန်မှာပါနဲ့နော်ရှေ့သမထံဝိမှတ်တဲ့ကသုဒ္ဓဆန်အတိလောက်ပောက်ခဲ့မယ်ဆိုရင်အဲ့ဒီဇန်သမารီအစင်းစင်မှာလဲလင်းရောင်တွေကရှိတယ်ကိုအနန္တဘန္နအာကြောင့်နေတဲ့ပုဂ္ဂိုလ်များအထက်လျောက်ဒါလည်းလင်းရောင်တွေ့တဲ့ပုဂ္ဂိုလ်တွေနော်သမารီရင့်လိုင်းပဲအလင်းရောင်လေးတွေကမြေဝင်တဲ့ပြက်က
ဒီလိုဆိုရတယ်ဆိုတော့အလင်းရောက်ကနဝဒမေအိတောဘုဂေဧဝရူပောဩဘာသောဥပ္ပန္နဘုဘောဟိုရှိရခင်တို့ကဒီလိုထုံးလင်းတောက်ပါတယ်အယောက်အလင်းမျိုးကမန္တန်မှာတခါမှမဖြစ်ဘူးပါဘူးခုမှသိပြီထုံးလင်းတောက်ပါတယ်အယောက်အလင်းနေဖြစ်နေတယ်အဲဒီလိုထုံးလင်းတောက်ပါတယ်အယောက်အလင်းနေဖြစ်နေတယ်ဆိုတာကိုသူကသဘောပေါက်တယ်ပေါက်လိုက်တော့သူစိတ်ချက်ပဲလို့အယူလွှဲသွားတယ် ဧကနအဖြစ်ဒီတုံးလင်းတော့ပါလေဒါကနိဗ္ဗာန်တရားတော်မြတ်ဖြစ်ကောင်းဖြစ်လိမ့်မယ်ဒါကတို့ယူဆတဲ့အကျိုးနိဗ္ဗာန်လို့ယူဆလို့ရှိရင်ဒီနိဗ္ဗာန်ကိုလက်သိနေတဲ့အလင်းရောင်ကိုသိနေတဲ့စိတ်ရှိတဲ့ကမဉ္ဇဉ်ဖုန်ဉ္ဇဉ်ဖြစ်လိမ့်မယ်လို့အကျိုးကဒီလိုယူဆတယ်အကျိုးကြတော့ဒီလိုအလင်းရောင်ကိုဖြစ်ပေါ်စေတတ်တဲ့စိတ်ကမဆိတ်ဖို့စိတ်ပဲဖြစ်မယ် အဲ့ဒီမဲ့စိတ်ဖို့စိတ်ဒီကိုယ်တော်မှာဆက်ရောက်ပြီးဖြစ်တယ်။ဘာကြောင့်လဲဒီမဲ့စိတ်ဖို့စိတ်ကြောင့်ဖြစ်ပေါ်တဲ့အလင်းရောင်ကသူ့ရဲ့မဲ့စိတ်ဖို့စိတ်ကြောင့်ဖြစ်ပေါ်နေတယ်လို့သူကထင်တယ်။သင်္ခါရုပ္ပကညာတိပွားထားတာဒီလိုယုံမှမဟုတ်ဆိုတာရှိတတ်ပါတယ်နော်။အဲ့လိုရှိတတ်တဲ့အတွက်ကြောင့်ကုလိုတပည့်လုံးတဲ့ပုဂ္ဂိုလ်ကပြန်ပြီးတော့ကမ္မထံကိုသင်ပေးလိုက
ตัวมันยกเป็นที่เจ็ดเจ้าหนี้เนี่ยเดียดคู่กูไปที่เจ็ดไอ้ที่ตึงขนาดเดียดคู่กูอันนี้สัตว์ดูกันนั่นแหละเรื่องไหนต้องดันที่มีสูงเลยเช่นเช่นดูกันไม่ยอมพูดยังก็ใช่ก็ไหนมาเลยนั่นเชื่อดูกันไม่ยอมพูดยังนี่รู้ไม่ใช่เลยนี่รู้สูงนี่มาเลยนะไม่ใช่เลยดูกันยังสิบีบีรู้ตัวตัวตัวกันเท่าไหร่เท่าไหร่เนี่ยเดี๋ยวยังเอาเส้นจูดันนี่กูมาลูร์บูรู้ตัวกันที่รู้สัตว์เนาะไอ้เรื่องนี้ยูซ่าเจ็ดเนี่ยนี่ยัง
ဒီကနေ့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 
young and lame, the dealer say, take a doggy. A you mother. A you mother, a cajero, but look at you over that go back. G beetle, tiny like it. Over that go G be tiny like it, come up. Anything come on there. Mangro jet bones and foot, no? A jam food, look at you, they got seen you. ดูสิว่าเลยก็ใช่แล้วเนาะเอเจนต์พวกทุกข์อะไรเลยก็ใช่แล้วได้นิพพานท่านก็งั้นขันธ์นี้ก็ไปดูก็ดูที่โลกเช่นเทไลก็มูลาชุนี่เลยดังนั้นเดี๋ยวเราอย่างนี้สักทีอ่ะทุกข์อะไรอ่ะนั่นแหละอย่างนี้เราก็ช่วยเลยลูกมีหรอมีอบาตังก็เป็นทั้งจีนี่เลยเด็กสิงคันเจ้าอาชุกอาโยงก็เจ้ามาตัวก็เจ้าก็เอร่าก็จะมุ่งเดินสักเวกีจะมานั่นได้ธรรมะเรื่องอบอุ่นเนี่ยเจ้าเนี่ยตัวเรื่องอุดิสักพิบอลล่ะเนี่ย ไอ้อุดิสักเป็นเดินจงยุงเงินทักอันเดียสิทธาสีเลยอุดิสักเป็นเดินจงยุงเงินทักอันเดียสิทธาสุรากะเปลี่ยนเรื่องตัวเลยสิกะเบี้ยบ่เปลี่ยนเรื่องตัวเลยสุรอ่ะย้อนอันเล่นบ่กูเปลี่ยนเรื่องตัวเลยเนาะดังขนาดนี้เราอยากนิสัยดูกันนั่นแหละเช่นอย่างก็เลือดสุดไหลบีโร่ย้อนอันเล่นบ่กูเล่นบีอายุยุไหลดูสิกะดังขนาดอายุก็นิบีโร่ย้อนอันเล่นอายุบ่กูเปลี่ยนไปเปลี่ยนตัวบีโร่ไอ้เปลี่ยนตัวเลยสิเนี่ยทั้งหัวเวชเล่นบีโร่สุขัยท
ဒီလိုစိတ်ထက်ကတော့ဒီအယုမှားသွားတယ်။ချောသွားတယ်ယထာလံဘိန်းချောကြတယ်နော်။ယထာလံဘိန်းချောကြတော့ဆက်သွားလို့ရအောင်မလား။မရဘူးဒီမှာမဝင်နိုင်ဘူးနော်။ဒါကြောင့်အဲ့ဒီဘိန်းချောကြတဲ့ယထာလံကိုဘာလုပ်လိုက်လဲတပည့်က
ยิ่งถ้าเราบำเพ็ญเต็มไปเลยทั้งเป็นเนาะยิ่งถ้าเราบำเพ็ญเต็มไปเลยโดนล้ำช่องตัวเลยโดนเส้นนี้เป็นเส้นเขาละเส้นเขาเนาะเชื่อเรื่องนั้นต้องเรื่องอันเรื่องลมมาเป็นอะไรที่พวกเขาใช้ยอดตัวเรียนสุนิสังขารที่พวกแก่ที่เราที่อบันดาลกับเช่นนี้ธรรมดาเช่นดูว่าบ้าจะอุบัติเหตุเขาอยากเลยลงไปแล้วคนก็อบันดาลก็นิดเดียวตายยันตีโดทันจีนี่เลยอัดด้วยจับดูว่าอุบัติเหตุนี่ยิ่งช่องมันเปล่าเกิดที่อบันดาลก็ นี่เด็ดนายอะไรสิ่งที่เป็นใครไม่จีบุสโลเชนพ่อมาไม่เคยบอกได้พี่แม่จะมาดาวที่เราดีสิ่งก็ลงตัวออกมาแล้วอะไรที่ใบหมาจับบ้างยอมีบุกบ้างยังก็เชื่อแล้วที่ชิงกันบ้างยังนี่เชื่อแล้วเนี่ยด้วยแค่ยังนี่เลยที่ยังเป็นไอ้อบันดาลยอมนี่มาดีสิ่งนี้เด็ดทะเลบ้างก็ลันเต็มที่เต็มที่เลยอะไรมาเดี๋ยวนี้ยอมีบุกบ้างอีสันจะมาเลยทะเลบ้างเต็มที่ไปแล้วยุติมาช่วย ไปทำอะไรจีบามยาสวดทะเลบ้าอุจจาระยุติกุฏิสิเนาะยุติสิบีโรจีบามยาสวดทั้งกันทั้งกันวิบัตินาชุนีโรไปทำอะไรทะเลบ้ากับเดินสิบุญยันไอ้เจ้าตุ้มอ่ะมันแค่แค่โรทำไมเนี่ยไปทำมาดูเดินสิบีโรกันนั่นเดี๋ยวเดินขาราโรชุดอะไรไอ้เดินขาราดีกันเดินไปยิ้มให้ดูดองอาศัยสิเดินไปเดินขาราเนี่ยแต่สิบตันวารีนั่นเดี๋ยวมาดีสิบีโรยุบยาดีนั่นยาดีพิจารณาเลยไอ้ยุ่งนั่นเดียวกันที่โล ไปทำมาเต็มที่นี่แหละเชิงคำว่าดีเลี้ยงของกูโลเชิงคำว่าล้ำยี่โลเลี้ยงมาดีสิเลยทะเลบ้ากูเต็มที่เลยตุกตุกตัวเลยเอานั่นจะดีเลี้ยงมาดีสิเลยทะเลบ้ากูเต็มที่เลยเต็มที่เลยด้านเนี่ยเดี๋ยวจะเห็นเช่นมันจะมีเชิงกันละอันเดียวมาเลี้ยงของมันด้วยรอบเนี่ยเลี้ยงคนนี้ยกละมองนี่นี่เอ๊ะบ้าสุดเลยแบบนี้ทั้งนี้เนี่ยเอริยกละมองนี่ก็อารมณ์เต็มเลยนะอารมณ์เต็มเลยไอ้ด้วยอาจจะยกมีเงาบ้างดีเลี้ยงมาดีสิเลยทะเลบ
ကလတ်တခုတခုမှာပထမရဘောဒီဇောဝါယောအစိမ့်နိုင်ရတာဩဇာဆိုပြီးသဘောတရားရှိခုရှိတယ်။အဲ့ဒီရှိခုဒီဘာကြောင့်ဖြစ်လဲဆိုတော့ကိုယ်ဆက်သိသိလိုက်ရင်ကလတ်တခုမှာရှိတဲ့ဒေဇောကြောင့်နောက်ကလတ်ရဲ့စိနေစင်ကဖြစ်ပေါ်နေတာကိုတွေ့နိုင်တယ်။ဒါကဖိတ်တာအကြောင်းလဲ။ အိဇံဓမ္မခန္ဓာကိုယ်ရင်းမှာတည်ရှိနေတဲ့အယောင်လေးကိုလည်းအလားတူပဲဓာလိဘသိသိမြင်ရှုလိုက်ရင်အဲ့ဒီကလတ်တွေကအခြေခံတာကယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုရှုနေတဲ့ဥရျာပြအနုဘဒနာဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့စိတ္တဇယုဂလတ်တွေရှိတယ်။အဲ့ဒီစိတ္တဇယုဂလတ်တွေတခွာကြည့်လိုက်ကြတဲ့သဘောတရားရှိခုဒါပေမဲ့အဲ့ဒီရှိခုတဲမှာဒီဇောတက်ပါတယ်။
ဣဇဒကဣဇဒမဒီအယောင်လေးဆိုတာကဘာလဲလို့မေးတော့ရှိဣဇဒယုတ်လတိတို့မှာဘာတဲ့ဝဏ္ဏတယုတ်ဘာယုံရဲ့အယောင်လေးနဲ့ရှိဣဇဒယုတ်လတိမှာဘာနေတဲ့ဒီဇောတကြောင့်ချင်းကဖြစ်ပေါ်သွားတဲ့ယုတ်လတိမှာဘာတဲ့ဝဏ္ဏတယုတ်ဘာယုံရဲ့အယောင်လေးဒီနှစ်ခုပေါင်းဆက်ထားအပြင်မိဒ္ဓမှာတော့အဲ့ဒီဣဇဒကဣဇဒဥဒ္ဒဇနှစ်မျိုးဘိဒ္ဓကြတော့ဥဒ္ဒဇတစ်မျိုးလို့ဆို
อะไรดูไหมอันนี้สารลูกชุ่มไม่ทุกข์ลูกชุ่มไม่ทัดดาลูกชุ่มไม่ทุรุไหมเนี่ยธรรมะมันนี่ต้องหักมันต้องมีน้ำมีต้องอัดดันดีน้ำมันอุปัตตามีดีอันนี้สารทุกข์อันนั้นดันดีน้ำมันอุปัตตามีสมิยโหสันโนวาระตุกดันทักรามยามาพุทธสุทธาภาสุโลระกะเนี่ยธรรมะมันน้ำหามุเนี่ยต้องหักมันต้องมีน้ำมันหูน้ำมีต้องอัดดันไงอัดดันหูลูกชุ่มได้เนี่ยสารลูกชุ่มได้ทุกข์ลูกชุ่มได้อันนั้นดาลูกชุ่มได้สระทุรุไหมลูกสุโลภาเลยไม่รู้จะทุรุได้หร
ဒီလိုဟာလေငါဟာဒါဘလို့ဟာလေငါဟာညီဟံဘုဘဘုလို့ပြောကြည့်ပါလားရပါမလားဟမ်ညံထပ်ဖြစ်လိုက်ပဲသင်တယ်နော်ညီဟံမဟုတ်လို့ပြောလိုက်တော့ညံဖြစ်မှာပဲနော်ဒီတော့ငါဟာလို့စွန့်နေတာကတဏှာစွဲခေါ်ပါလေနော်အဲ့ဒီတဏှာစွဲကဘယ်ခါမှပြိုတယ်လို့မြေတော့ဒုက္ခလက္ခဏာဒုက္ခ လက္ခဏာကိုရှင်းရှင်းလင်းလင်းကြီးသိခဲ့သိမယ်မြင်မယ်ဆိုရင်ဒီတဏှာစွဲပြိုသွားတယ်။အာမီလေးတယောက်မွေးလာလိုက်သေးသွားလိုက်မွေးလာလိုက်သေးသွားလိုက်မွေးလာလိုက်သေးသွားလိုက်ဖြစ်လိုက်ပြက်လိုက်ကြွေ။
ကျတော့ငါတသက်လာဒုက္ခပင်နေတာပဲဟုတ်တယ်မလားဒီလိုစိတ်ထဲမဖြစ်ဘူးလားအဲ့ဒီလိုဒုက္ခလက္ခဏာကိုကြားကြားနဲ့မြင်လိုက်တဲ့အခါကျတော့နောက်တာတမီလိုချင်တဲ့စိတ်ရှိအောင်မလားဘုန်းကြီးတို့သိမယုံဘူးလေသိတော့မယုံသေးဘူးနော်ကဲအဲ့ဒီဒုက္ခဆိုတာအဲ့ဒီမှာဖြစ်ခြင်းပြင်းခြင်းတန်ခြင်းပြင်းအမြဲမပြတ်နှိမ့်ပါနှိမ့်ဆက်နေတဲ့သဘာဝကိုအမြဲတမ်းမြင်မယ်ဆိုရင်တော့လိုချင်တဲ
ဒီလိုဒုက္ခပင်နေတဲ့သဘာဝတစ်ခုကိုငါဟာငါဟာလို့သွားပြီးတော့မဆွဲတော့ဘူးဆိုလို့တော့ငါတဏှာဆွဲအဲ့ဒီမှာပြောတယ်ဒုက္ခလက္ခဏာကိုကောင်းကောင်းမြင်ရင်တဏှာဆွဲပြောတယ်နောက်တစ်ခုဒီယုတ်တရားတွေကိုဖြစ်ပြီးပြည့်နေတဲ့သဘာဝကိုကြည့်ပြီးတော့အနိစ္စလို့ဆိုတယ်အဲ့ဒီအနိစ္စသဘာဝကိုကောင်းကောင်းမြင်ငါငါလို့ထောင်တော့တက်ကြွနေတဲ့မနာဆွဲတွေပြောသွားတယ် ပဲကြည့်လိုက်ကြည့်လိုက်ဣဇာဒယုံနှံကြည့်လိုက်ကြည့်လိုက်ဝိဒယုံနှံကြည့်လိုက်အာလုံးဖြစ်ပြည့်နေတယ်ငါဆိုတာရှာလို့တွေ့သေးလားမတွေ့ဘူးအနိစ္စလက္ခဏာကိုကောင်းကောင်းမြင်ပြီဆိုလို့ရှိရင်တော့ငါရှာမတွေ့တဲ့အတွက်ငါဆိုတဲ့ထုံလွှမ်းနေတဲ့မန္တရားတဲ့တရင်ငါအဖြစ်ကွယ်ပြောက်သွားတယ်နေသောဟမန္တရငါဟမဟုတ်ဆိုတဲ့အချင်းယူဆပေါ်လာတယ်နောက်တစ်ခုကတော့အနတ္တနော်ဒီယုံတရားဒီနန္တ